Hello, ladies and gentlemen, guys and girls. My name is Juan Fagulo, and I'm from San Diego. The thing that I'm missing is just serving and serving, missing being. And the number two, guys, you know what? Serving the cool, disarming. Serving the cool, disarming. So I'm missing you. System generation, you know, my system disarming. Routing function, being routing. Now, I'm a man, you know what? Love you. The system generation, I'm serving the cool, disarming. Every time you touch a point, you know what? Pero yung wala mo leto, the system generation, yung ano, touch a point, doaming. CD ဆိုပြီးတော့ကျွန်တော်တို့က SRC တွေက app ထဲက SYGM system gen တွေကိုတစ်ချက်သွားလိုက်မယ်။ Oop. Pub not found နော်။အဲ့တော့ကျွန်တော်ဘယ်ကိုရောက်အောင်လဲ code port ထဲကိုရောက်အောင်နော်။ code port ထဲမှာ SRC ရယ် SRC ရယ် app ရယ်ပြီးရင် system gen ဟုတ်ပါတယ်။ Okay. CD SRC app SYGM SYSGEM SYGEN နော်။အဲ့ and I call မယ်ကျွန်တော်တကယ်လို့ m ထားလိုက်ပါတော့နော်အဲ system gen ထဲမှာကျွန်တော်တို့က service တစ်ခုတည်ဆောက်မယ် service တစ်ခုတည်ဆောက်ရအောင်အသုံးပြုရမယ် command mg generate x generate service ပေါ့နော် mg generate service service နာမည်ကိုတစ်ချက်ပေးလိုက်ကျွန်တော်ဥပမာအလွယ်ပဲပေးလိုက်မယ် bn scrvc service လို့ပြီးရင် enter call လိုက်မယ်ဒါဆိုရင်ကျွန်တော် service တည်ဆောက်ပြီးသားဖြစ်သွားနိုင်မယ်ရပြီနော် service ကတည်ဆောက်ပြီးသွားရတယ်ကျွန်တော်တို့တော်ဒီ specification testing file ရင် unit testing file ကျွန်တော်ရဲ့ service file နှစ်ခုပေးတယ်ပြီးတော့ကျွန်တော်တို့ provider array ထဲမှာ service ကိုထည့်ဖို့လိုတယ်လို့ပြောတာเนาะ okay အဲ့တော့လက်တွေ့လာပြီးတော့ကျွန်တော်တို့ကကျွန်တော် service ကိုတစ်ချက်ဖွင့်ကြည့်အောင်ဒီမှာလာပြီးကြည့်လိုက်နှစ် file ရတယ်เนาะအပေါ် file လောလောဆယ်ကျွန်တော်မလိုဘူးဒီ testing file ကျွန်တော်ဒီမှာ right click ထောက်ပြီး delete လုပ်ထားလိုက်မယ် testing file မလိုဘူးလို့ delete တစ်ချက်လုပ်ထားလိုက်เนาะ okay အဲ့တော့ကျွန်တော်လိုတာဒီ pm service လိုတယ် pm service ကို double click နဲ့ပြီးဖွင့်လိုက် inject table ကို import လုပ်ထားတာတွေ့နေမယ်ပြီးရင်ကျွန်တော်က pm service တယ်เนาะအဲ့ DBN service ကိုကျွန်တော် provider array ထဲကိုတော့ထည့်ရမယ်ဘာမှမလုပ်ခင်ဟုတ်ပြီနော်အဲ့တော့ကျွန်တော် export လုပ်တဲ့ DBN service ကိုတစ်ချက်ယူပြီးတော့ကျွန်တော်ကဒီ app module တွေက provider array ထဲမှာတော့ထည့်မယ်ထည့်ဖို့ဆို number 1က import လုပ်ရမယ် import လုပ်ဖို့အတွက်ဆိုရင်ဒီမှာကျွန်တော် single quote နဲ့ပြောင်းထားအောင်နော် single quote double ကိုပြန်လိုက်အဲ့တော့ number 1က import လုပ်ရမယ် import လုပ်မယ်ဆိုတော့ imp word import ကျွန်တော်ဘာကို import လုပ်မှာလဲ BM service ကိုဘယ်ရနေလဲကျွန်တော်က system gen တွေက BM service ဆိုပြီးတော့နော် okay အဲ့တော့ကျွန်တော်တို့ testing file ကိုဖြတ်လိုက်တာမျိုးဆိုရင်စိတ်မပူနဲ့เนาะ loss မလို့လို့အဲ့တော့ service ကို import လုပ်ပြီးရင်ကျွန်တော်က import လုပ်ထားတဲ့ service bn service ကိုမှ hori provider array တွေကိုလာထည့်ပေးရမယ်ဟုတ်ပြီနော်အဲ့တော့ provider array တွေကိုတစ်ချက်လာထည့်ပြီး control s နဲ့ save ဒါဆိုရင်တော့ကျွန်တော်တို့ service ကိုစတင်လုပ်ရပြီ loss တော့ကျွန်တော်တို့ကဒီတန်ဖိုးတွေမလို့သေးဘူးဒီ import လုပ်တာတွေ inject တွေပဲကျွန်တော်မတုံးသေးဘူးလေနော်မတုံးသေးတဲ့အတိုင်းပဲထားအောင်မယ်ပြီးတော့အလွယ်လေးတစ်ခုပဲကျွန်တော်တို့လုပ်မယ်အလွယ်ရပါလို့မှလဲဆိုတော့ကျွန်တော်က service မှာပုံမှန်တရား service เนาะမျိုးဆိုကိုမစိုးရင်ွားတဲ့ service ကအဲ့လောက်မခက်ဘူးလေနော်အဲ့တော့နံပါတ်1ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒါဒီမဖြတ်လဲရပါတယ်ကျွန်တော်ကဖြတ်မယ်လို့ပြောရတယ်မရှိဘူးဘာမှမဖြစ်ဘူးနော်အဲ့တော့ get data လို့ပဲကျွန်တော်တို့ပြောလိုက်မယ် get data ဆိုတဲ့ method ကိုခေါ်တဲ့ခါကျရင်ကျွန်တော် return return hello လို့ပဲကျွန်တော်ပါတယ်ပြန်ပြီးဟိုပြန်ပြီးတော့ return ပြန်ပြီးလိုက်မယ်နော် okay get data လေးနော် type secret က single quote နဲ့တောင်းတယ်အဲ့ဒါတကယ်တော့ bold id ရပြန်လာချာတော့ဟုတ်ပြီနော်အဲ့တော့ get data method ကိုခေါ်ရင် hello ဆို return ပြန်ပြီးမယ်ရပြီနော်အဲ့ဒါဆိုကျွန်တော်တို့ကဘာလုပ်မလဲဆိုတော့ကျွန်တော်ဟိုကိုပိုင် component တစ်ခုတည်ဆောက်ကြမယ်ကိုပိုင် component တစ်ခုတည်ဆောက်တော့ ng generate component text 1လို့နာမည်ပေးလိုက်မယ်ဒီ component ကိုနော်ပြီးရင် enter ခေါ်လိုက်မယ်ပြီးရင်ကျွန်တော်နောက်တစ်ခုထပ်တည်ဆောက်မယ် test 2လို့ဘာလို့ဆိုတော့ service က component တွေအားလုံးက share ပြီးတုံးလို့ရတယ်နော်အဲ့ဒါကိုတက်တည်ပြဖို့အတွက်ကျွန်တော်က ng generate c dst test dw2 test 2အဲ့တော့ test 1နဲ့ test 2ဆိုတဲ့ component နှစ်ခုတည်ဆောက်လိုက်ပြီးပြီးရင်ကျွန်တော် git ထဲကိုအားလုံးထည့်လိုက်အောင် git add all ဆိုပြီးတော့ဟုတ်ပြီနော် oop git add all why not okay no git repository found it okay အဲ့ဒါလည်းပြန်လာမရှိတော့ကျွန်တော်ပုံမှန်အားဖြင့်တော့ကျွန်တော် git ထဲကိုထည့်လို့ရမှာနော် okay အဲ့တော့ဒီမှာတစ်ချက်ပိတ်ထားလိုက်ပိတ်ပြီးတော့ကျွန်တော်ရလာတဲ့ test 1 test 2ကျွန်တော် component နှစ်ခုကိုကြည့်ကြည့်မယ်ဒီမှာ test 1ဒီမှာ test 2နော်အဲ့တော့ test 1နဲ့ test 2ကိုကျွန်တော်တို့ကစတုံးတော့ပါဘောကနော်တကယ်ဆိုရင်ကျွန်တော်က test 1နဲ့ test 2ကိုရပါမှာဖြစ်နော်အဲ့တော့ test 1 html နဲ့ကျွန်တော်တို့လှမ်းပြီးတော့ test 1ရဲ့ component ကနေဒီ bn service ကိုစတုံးမယ်ဒီ service လေးကိုနော်ကျွန်တော်တို့ရဲ့ bn service လေးကိုတုံးပြီးတော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီ get data method လေးကိုခေါ်ပြီး hello လေးရယူမှာအလွယ်လေးပဲနော်အဲ့တော့ test 1ကိုကျွန်တော်တစ်ချက်နှိမ့်လိုက်မယ်နံပါတ်1ကကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ဒီ bn service ကိုတုံးချင်တာဟုတ်တယ်နော် bn service ကိုတုံးချင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ import လုပ်ပေးရမယ်၎င်း bn service ကိုအဲ့တော့ import ဆိုပြီးတော့ bn service bn service ကိုတစ်ချက် import လုပ်ထားဘယ်ကနေလဲဆိုတော့ system gen တဲ့ကမှာကျွန်တော်တို့ရဲ့ bn service.ts နော် okay နော် import လုပ်ပြီးတော့ကျွန်တော်ဒီ service ကိုစတုံးတော့မယ်တုံးပြီးဘာလုပ်မှာလဲ get data method ကိုခေါ်လိုက်မယ်ခေါ်လာနဲ့ကျွန်တော်တို့ hello return ပေးမယ်မလားအဲ့တော့ကျွန်တော်တို့မှာလာပြီးတော့
ကတ်ဒေတာမက်တာကိုနှံခေါ်မယ် ng on in တက်ကပဲခေါ်လိုက်မယ်မခေါ်ခင်ဒီမှာကျော် local variable ပဲ data လို့ထည့်ထားလိုက်မယ်ဟုတ်ပြီနော်အဲ့ဒီ data variable ကိုထည့်ပြီးမှကျွန်တော်ဒီမှာစပြီးတော့ bn service ကိုသုံးမယ်ဆိုတော့အရင်ဆုံးကျွန်တော် bn service ရဲ့ object တိဆောက်ပေးရတယ် constructor မှာကျွန်တော်က bn service ရဲ့ object ကို bn လို့တိဆောက်ပေးလိုက်မယ်ဟုတ်ပြီနော် dbn ပေါ့ပြီးမှကျွန်တော်က ng on in မှာလာပြီးတော့ this.bn dbn နေပြီးတော့ကျွန်တော် dot ဆိုပြီးတော့ get data matter ကိုလိုင်းယူလိုက်မယ်ဟုတ်ပြီနော်ကြည့်မလားဒီ this dot ဒီကျွန်တော် object တိဆောက်ထားတဲ့ bn နေပြီးတော့လမ်းပြီးခေါ်တော့သူ့ထဲမှာရှိတဲ့ method ဖြစ်တဲ့ get data matter ကိုကျွန်တော်တို့ပြပေးရဲအဲ့ get data matter က return ပြန်ပေးမှာဘာကိုပြန်ပေးမှာလဲ hello ကိုပြန်ပေးမှာအဲ့တော့ကျွန်တော်တို့ကအဲ့ဒီ hello ကို this dot data ထဲမှာလာထည့်ထားလိုက်မယ်ဟုတ်နော် this dot data ရဲ့ value ဖြစ် assign လုပ်ထားမယ်သူ့ကျွန်တော် default value ကတော့ကျွန်တော် black မှာထားလိုက်အောင်မယ်ခဏနော်ရပြီနော်ဒီမှာလည်း single code down လား single code ပေးလိုက်ဒီမှာလည်းကျွန်တော် spray bar down လား spray bar ပေးလိုက်အဲဒါဆို okay why now bn service မှာကျွန်တော်က white spray white spray missing နဲ့ကျွန်တော် white spray ထည့်ပေးရမယ်အရာနော် white spray ဒါတော့ဟိုဥစားဖြစ်တာပါ id ရဖြစ်တာမိတ်ဆွေမပူနဲ့နော်အဲ control s save လိုက်မယ်ကျွန်တော်ဘာလုပ်ခဲ့လဲ service တခုတိဆောက်တယ်၎င်း site မှာကျွန်တော်ဘာမလုပ် gap data ဆိုတဲ့ method လေးခေါ်ပေးလိုက်တယ်အဲ့ gap data ဆိုတဲ့ method လေးကတိဆောက်ပေးလိုက်တယ်ပေါ့သူကသူ့ကိုခေါ်ရင်ဘာပေးမှာလဲ hello ကို return ပေးမှာအဲ့တော့ကျွန်တော်တို့ကအဲ့ service ဖြစ်တဲ့ bn service ကိုဒီ service ကိုသုံးချင်တဲ့အတွက်ကြောင့် task 1 component မှာလာပြီးတော့ bn service ကို import လုပ်တယ်၎င်းပြီးတော့ constructor ထဲမှာ၎င်း bn service ရဲ့ object ကိုတိဆောက်တယ်ပြီးရင်၎င်း object ကမှတစင်ကျွန်တော်တို့က get data method ကိုလမ်းခေါ်တယ်လမ်းခေါ်တော့ကျွန်တော်တို့ဒီကတကယ် application runtime မှာဒီနေရာမှာ string expression တစ်ခုပေါ်လာမယ်ဘာလဲဆိုတော့ hello เนาะ string expression ကိုကျွန်တော်က this.data ရဲ့current story data မျိုးဖြစ် assign လုပ်ထားလိုက်တယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်တို့ဘာလုပ်လို့ရပြီလဲ task 1ရဲ့ html component မှာဘာလုပ်လို့ရလဲဆိုတော့ဒီမှာကျွန်တော်တို့ဘာလာပေးလို့ရပြီ data လို့လာပေးလို့ရပြီဟုတ်ပြီနော် data လို့ dat dat data လို့ပေးလို့ရပြီအဲ့ဒါဆို data ဆိုရင်ဘာကိုခေါ်မှာလဲဒီက data ကိုခေါ်လိုက်မယ်အဲ့တော့ application runtime မှာတော့တခါဒီ data ရဲ့ demo က assign လုပ်ခံရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြက်နာမရှိဘူးเนาะအဲ့တော့အခုသိတာလို့ဒီ task 1 component ရဲ့ကျွန်တော်တို့ဒီဒီ slider ဆိုမက်တာဒါတာလေးကိုလာပြီးတော့ကူးပြီးတော့ bn task 1ကိုကူးပြီးတော့ကျွန်တော် home page မှာတစ်ချက်သွားထည့်ထားမယ် home page မှာပါနော်အဲ့တော့ဒီမှာလာပြီးအလွယ်ပဲအလွယ်ပဲကျွန်တော်လာပြီးဒီမှာtask 1 component ကိုလာထည့်ထားလိုက်မယ်နော်ဟုတ်ပြီနော် task 1 component slider ကိုလာထည့်ထားလိုက်မယ်အဲ့ဒါဆိုရင် home runner နဲ့တူတဲ့အလုပ်လုပ်လိမ့်မယ်နော်အဲ့ဒီမှာလာပြီး ng serve ဆိုပြီး ser ve serve ဆိုပြီး run ထားလိုက်မယ်ခဏဆောင်အောင်နော်အဲ့တော့စောင့်နေလို့မှကျွန်တော်နည်းနည်းရှင်းပြမယ်နံပါတ်1ကဘာရှင်းပြရမှာလဲဆိုတော့မိတ်ဆွေတို့ service တိဆောက်ရတာဘာမှမခက်ဘူးเนาะ service တိဆောက်ရတာ empty generate x ဆိုပြီးတော့ join ပေးခြင်းနဲ့နာမည်ပေးလိုက်၎င်း service ကိုတိဆောက်ပေးတယ် service တိဆောက်ပေးရင်တော့ကျွန်တော်မဖြစ်မနေ app module ရဲ့မှာ၎င်း service ကိုနံပါတ်1 import လုပ်မယ်၎င်း service ကိုနံပါတ် sorry ၎င်း service ကို import လုပ်မယ်နံပါတ်1ကကြတော့ import လုပ်ထားတဲ့ service ကိုမှာ dbn service ကိုမှာ provider array ထဲမှာချိန်ညာပေးမယ်ဒါမှကျွန်တော်စသုံးလို့ရမှာလေเนาะပြီးရင်ကျွန်တော်က service ကိုအသုံးပြုခြင်းနဲ့ class ဖြစ်တဲ့ဒီ task 1 class ကလည်း bn service ကို import လုပ်ပြီးပြီးရင်၎င်း service ရဲ့ object ကိုတိဆောက်ပြီး၎င်း object မှာတစင်ကျွန်တော်တို့ကတူစီရ method တွေကိုလမ်းခေါ်လို့ရပြီခေါ်ပြီးတော့ကျွန်တော်တို့က method က return ပေးတဲ့ string expression လေးကို this.data ဖြစ် assign လုပ်လိုက်တယ်ပေါ့နော်ဒါလေးပဲလွယ်လွယ်လေးပဲအဲ့တော့ကျွန်တော်လာပြီးတော့လက်တွေ browser မှာတစ်ချက် run ကြည့်အောင် local host ရဲ့ port number 4200 local host ရဲ့ port number 4200မှာ run ရင်ဒီလိုတွေ့နေလိမ့်မယ် hello လို့တွေ့နေလိမ့်မယ်တွေ့မလားဟဲ့လိုလိုတွေ့တယ်တကယ်လို့ကျွန်တော်ဒီမှာလာပြီးတော့ server မှာအပြောင်းအလဲလုပ်မယ်ပေါ့နော်ဒီမှာကျွန်တော်တစ်ချက်ချင်းထားလိုက်မယ်ဒီဘက်ကိုတစ်ချက်နှိပ်ထားလိုက်မယ် okay နော်ဒီမှာ server မှာကျွန်တော်အပြောင်းအလဲလုပ်မယ် hello ဥစားဒီမှာကြည်ထားတော့မိတ်ဆွေတို့ဒီဘက်မှာကြည်ထားဟုတ်ပြီနော်အဲ့တော့ hello ဥစားကျွန်တော်က testing testing လို့ပြောင်းမယ် control s cr နဲ့ဒီမှာလည်း testing ဖြစ်လာပါနော်အဲ့လိုပဲကျွန်တော်က bsd batch show icd choice လို့ပြောင်းပြီး control s cr နဲ့ဒီဘက်မှာလည်း batch choice ဖြစ်လာမိတ်ဆွေတွေ့ရလိမ့်မယ်ဟုတ်နော်အဲ့ဒါကကျွန်တော် service ကိုအလွယ်တုံးနေပို့ဒီမှာ service ကကျွန်တော်တနေရာထဲမှာအသက်ဝင်တာမဟုတ်ဘူး service က data application အားလုံးမှာ share နေတာအဲ့တော့ task 1မှာကျွန်တော်တို့ share ပြီးဟော task 1မှာကျွန်တော်တို့ share ပြီးသုံးခဲ့လို့ task 2ကလည်းလမ်းပြီးတော့ကျွန်တော်ခေါ်သုံးခွင့်ရှိတယ်အဲ့တော့ task 2ကိုလည်းကျွန်တော်တစ်ချက်ဖွင့်မယ် task 2ရဲ့ html မှာhmn နဲ့ component file ကိုဖွင့်မယ် task 2ကလည်း bn service ကိုခေါ်တုံးမယ်ဆိုရင်သူ import လုပ်ရမယ်ပါလေ bn service ဆိုပြီးတော့ okay ပြီးရင်ကျွန်တော်ကဒီမှာ single code လေးပြောင်းမယ်ဒါတော့ ide ရဲ့ပြဿနာပါကျွန်တော်တို့ရဲ့ပြဿနာမဟုတ်ဘူးအဲ့တော့ပြီးရင်ကျွန်တော်ကအဲ service၎င်း service ရဲ့မှာပုံမှန်အတိုင်းပဲကျွန်တော် object တိဆောက်ပေးမယ်ဒီမှာလာပြီး constructor မှာ
private bm bm service ဆိုပြီးတိစောက်ပြီးတာပြီးမှကျွန်တော်တို့၎င်း object ကနေတစ်ဆင့်သူ့ရဲ့ method ဖြစ်တဲ့ဘာကို invoke လုပ်တော့မလဲ dist bm get data ကို invoke လုပ်မယ်အဲဆိုရင်ကျွန်တော်က application one time မှာဒီကောင်ကဗာလဲ string expression တခုရလာမယ်၎င်း string expression မှာကျွန်တော်တို့ရဲ့ header data ဆိုတဲ့local string လေးတွေကိုထည့်ပြီးရမယ်မမေးဆိုတော့ data ကို type ထည့်လေရအောင်เนาะ string string ဆိုပြီးတော့တော့တဲ့ကျွန်တော်တို့က plan ထားတာပေါ့ဟုတ်ပြီเนาะokay ya bi string data လောတယ်မထည့်တယ်ဦးเนาะကျွန်တော် data ထည့်လဲရပါတယ်เนาะပြီးတော့ကျွန်တော်ကရလာတဲ့အဲ့ data ကိုမှကျွန်တော်က this.data ဆိုပြီး assign လုပ်လိုက်မယ်ဟိုဘက်က string expression return ပြန်ပြီးတံပိုးဟုတ်ပြီเนาะအဲ့ဒါ test 2 or test 1အလုပ်ဖြစ်နေပြီเนาะအဲ့တော့ဒီကျွန်တော် test 2မှာကျွန်တော်လာပြီး sample ရဖို့အတွက်လဲ test 2ကိုမိပါမှာကျွန်တော်ကလာပြီးတော့ parent component ဖြစ်တယ်app component.html မှာ test 2ရဲ့slider directive ကိုလာထည့်ထားမယ် slider slider attribute ကိုလာထည့်ထားမယ်เนาะ sorry slider ဟောကိုပါကျွန်တော် bn test 2ဆိုရဲဒီ attribute လေးကိုလာပြီးတော့ကျွန်တော် custom attribute လေးလာထည့်ထားမယ်ဟုတ်ပြီเนาะပြီးရင်ကျွန်တော်မှာတစ်ချက်လာ run ပြမယ် run မယ်ဆိုကျွန်တော်ဒီဘက်ကိုတစ်ချက်ကျင်းလိုက်မယ်ကျင်းပြီးတော့ service မှာပဲကျွန်တော်တစ်ချက်အလုပ်လုပ်ရမယ်ဒီလေမှ test 2 work တယ်เนาะ lot of the condition မှာအဲ့တော့မှကျွန်တော်ကလာပြီးတော့ service ကနေတစ်ဆင့်၎င်း file ကိုတစ်ချက်ပြောင်းတော့မယ် system ကနေ bn service ကနေတစ်ဆင့်ပြောင်းပါเนาะအဲ့တော့ bus twice အစားကျွန်တော်ကငါ my test လို့ပြောင်းလိုက်မယ် my dsd test ဒီပြီးရင်ကျွန်တော် control s နဲ့စေးလိုက်မယ်အဲ့ဆိုရင်ဒီမှာ my test ဒီမှာတော့ test work ပဲရှိသေးတယ်ဘာကြောင့်လဲ test 2 component ရဲ့ html ကကျွန်တော်မပြောင်းရဘူးပြောင်းလိုက်မယ်ဒီမှာပါတယ် data လို့ပြောင်းလိုက်မယ်ဒီ data မှာ live application run လိုက်မှာရမယ် data ပဲလीเนาะဒီ data ကို service ကနေရပြီး assign လုပ်ထားတာအဲ့နောက်ခုလုံး my test ဖြစ်သွားပြီအဲ့လိုပဲကျွန်တော်ဒီမှာလာပြီး my test ဆိုတာ my bus လို့ပြောင်းမယ်ပြီးရင် control s ဆီရနဲ့ဒီဘက်မှာနောက်ခုလုံး my bus ဖြစ်သွားတယ်เนาะ okay အဲ့တော့ဒါကဘာလုပ်နေတာလဲကိုမတူညီတဲ့ component နှစ်ခုဖြစ်တယ် test 1ကို test 2ကိုနေပြီးတော့ကျွန်တော်တို့က test 2ကိုနှစ်ခုလုံးက service ကနေ data ကို share ပြီးအသုံးပြုနေတာเนาะ dbn service ကနေ okay နောက်တင်ခံတဲ့အတိုင်းကျွန်တော်ပို့ပြီးလာတာလေးတစ်ခုပြောမယ်ဒီတင်ခံတာတော့လောက်ပဲကျေးဇူးတင်ပါတယ် wifi color server.org